มาจาได้มีอย่างมาจนเราคนสร้างงานเนี่ยเปล่าสยุทธ์ตัวเองสุจนเราจะไปเรียนที่บ้านเราจะชิมมาได้ยังไงสิจนเราน้าเรียนดีขึ้นแล้วไม่สิวิลาเราชิดแบบเท่าไหร่คนงาผู้ใจเปล่าก็ไม่คนเนี่ยมาจนเราเห็นมันแต่งกูสิได้บุญจับไปแล้วตะคุชิบะไอ้ลูกลาบีพอไปเลยอ่ะจนเราอยากมาสิเดียวยืดดึงเงี้ยปอด รู้ดิอะไรเนี่ยพุ่มอยู่สิตุ๊ดเสียฟ้าเลยถ้าไม่ว่าคนนั้นลูกหลานไปขอจนเอาเจ้าขึ้นมาเลยไปเด็กคนไปช่วยเจ้าว่ากูเอาปูใส่เด็กแล้วเราได้เงินเยอะขึ้นกูเอาปูให้อาชุบไปดีตุ๊ดสารันตุ๊ดสามพันกว่าล้านแล้วก็เป็นไง นักกว่าจะนั่งตัววันนั้นอากุญแจติดกับเราทีนี้มาจะนั่งคุยทีนี้มาจะนั่งกลิ่นดาวเสียไปไอ้กลิ่นดาวมันก็เสียงกลิ่นที่พูดเตะไอ้กลิ่นที่พูดถึงก็การต้องเอายุบยาสับยานิทามีอ่ะจะนั่งรู้ดีกว่ากลิ่นที่รู้ยุ่งยากกว่ามันดี จนเราจะเอาที่กิจสัพโยกันละกลิ่นหาลูกยิ่งเชื่อมาไอ้กลิ่นที่อยู่ทั้งหมดเรื่องยี่จีเลยไอ้อนาคตเจ้าป่าจะเป็นยังไงกลิ่นที่อยู่ชี้ชะกลิ่นที่อยู่ไม่ชะเลยอนาคตเป็นรามาไม่เจ้าป่าไอ้รอกลิ่นที่เราเสียไม่รู้เพื่อจะอะไรจนเราที่มาเสียชีวะปนยังเจ้าจนเราลุงเฮริโอเพื่ออะไรจนเราลุงจีริโอตรีปีชนะ คลีบีจีนเนี่ยไปเจอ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 คลีบีจีนเนี่ยไปเ
ြည့်ပါကျွန်တော်ကောက်ကူကိုလည်းပြန်ဆက်ဆွေးကြည့်ပါဒီလိုပြောလိုက်တဲ့အခါကျကျွန်တော်ကောက်ရိုက်နေတဲ့ယူကြီးကိုကျွန်တော်ကဝင်းတူလို့ပြောတာမဟုတ်ဘူးသူတို့လူအပ်ပါလက်ချက်ကိုလူအပ်ပါကျွန်တော်နားလဲပါတယ် business man နေစီးပွားရေးသမားတွေခုနပြောတယ်မိမိရဲ့တောင်းဝတရားကြောင့်အုံနောက်ဆောက်ပြီးနေရတဲ့သူတွေတိုင်းပြည်ကိစ္စနိုင်ငံရေးကိစ္စစီးရေးကိစ္စအဲ့ဒါနဲ့ပတ်သက်အုံနောက်ဆောက်ရတဲ့လူတွေပဲဖို့မှာအဲ့အပတ်ဖြစ်ချင်းရှိရစိတ်ပြေလက်ပြေအပန်းဖြေစိတ်လက်ပြေမှာအာတိယအဲ့စကားရှိပါတယ်စိတ်ပြေရပါတယ်ကျွန်တော်နားလဲဒါမှကျွန်တော်ကလေးတွေကိုကြားတော့ပို့ပြီးနားလဲလို့ပြောတယ်ဘာကြောင့်လဲဆိုကျွန်တော်တခုပြောကြပါဆိုကြပါဘူးကျွန်တော်ဒီမှာရှိတဲ့ class လို့ခေါ်ခေါ် cell လို့ပဲခေါ်ခေါ်ကျွန်တော်ရဲ့ cell တွေဖြစ်ပြဖြစ်ပြနေသွားတာအသည့်အသည့်သော class တွေဖြစ်လာတယ်အဲ့ဒါတွေကိုဗန်ဒီလောင်ကျွမ်းပြရတေသောတာပဲအဲ့ဒီလောင်ကျွမ်းပြတဲ့ခါကျမှလောင်ကျွမ်းမှုမရှိဘဲနဲ့အားတက်မလာဘူးလောင်ကျွမ်းမှုလည်းရှိရတယ်အဲ့တော့ဖြစ်ပြက်ဖြစ်တာဖြစ်တယ်ပြီးတော့အဲ့ဖြစ်တာကိုလောင်ကျွမ်းလိုက်တော့ပြက်သွားအဲ့လိုဖြစ်ပြက်ဖြစ်ပြက်ဖြင်းကနေတော့ကျွန်တော်တို့ကအားထွက်လာတာကလေးနဲ့ကျွန်တော်တို့နဲ့ကွာတာကလေးတွေကဖြစ်ဖြစ်ဖြစ်ပြက်ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တာ၃ချက်ပြက်တာ၁ချက်နောက်ကြဖြစ်ဖြစ်ပြက်ဖြစ်ဖြစ်ပြက်နောက်ကြဖြစ်ပြက်ဖြစ်ပြက်နောက်ကြဖြစ်ပြက်ပြက်ဖြစ်နောက်ကြဖြစ်ပြက်ပြက်ပြက်ဖြစ်ကျွန်တော်တို့ကကျွန်တော်ဆိုဖြစ်ပြက်ပြက်ဖြစ်ခဲ့ရောက်သွားနောက်ဖြစ်ပြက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 ်ဆိုဘယ်ကောင်မဖြစ်တော့သေရောအဲ့တော့ကလေးတွေရဲ့ဘုံမှာဖြစ်ဖြစ်ပြက်ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တာ၃ချက်ပြက်တာ၁ချက်ဆိုတော့ဘာဖြစ်လာလဲဆိုတော့အင်္ဂလိပ်လိုတော့ extra energy ကိုခေါ်တယ်။အားပူရင်ရှိတာ။အဲ့အားပူရင်ရှိတာတခါကျအဲ့အားပူကမထုတ်လို့မရဘူး။မထုတ်လို့မရတော့ तू ကဒါကြောင့်ရွတ်စီရွတ်စီဖြစ်တာ။ခလေးတွေရွတ်စီရွတ်စီဖြစ်နေကြတာကမြင်ညှောထတာမဟုတ်ဘူး။ဖြစ်တာများနေအားပူထုတ်ရှာတယ်။ဒါကြောင့်မလို့ခလေးတွေခင်ဗျားကြောက်မှအလီတိုင်းလို့ရှိရင်ငင်းငင်းနဲ့လားတွေ့ဘူးလား။ရှိတာတွေဆိုခင်ဗျားလေး60နောက်ကတော့ခင်ဗျားလေး60အဲ့လိုနေတာမဟုတ်ဘူး။ခမကြီးဆုံးကလို့လုံတာမဟုတ်ဘူး။ဆန္ဒငါလေးချောက်ဆဲဒီလိုလာတာအ
ตาเอาไปกระสิกระสิลูกกระสาเบี้ยก็เอาตัวเลยกระเอาตัวเลยเนี่ยช้างเส้นเลยเอ้ยสุยิงยิงเส้นเส้นเนี่ยแต่สีดีพงยิ่งสมานลุ้นตัวตีหูละเอ้ยสุรัสยุทธ์เลยขบวนไปมีอะไรบ้างกระสิเนี่ยจังหวะเพราะสุรบัติอาบุรีทุบตีอยู่อะไรฉันเอาไปนะแต่เจ้าคลีรีเป้อาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอาบุรีไอ้ที่เนี่ยนักศึกษาต้องการดูอะไรลูกตา จำนวนดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลยลูกตาฉันเอาดูยูจีรีเอ้ก้าวไปลูกอาบุรีทุบอยู่ผู้กระสาคนตีอยู่เลย
ကစားတော့ဒီတိုင်းကစားရတာစိန်ကြီးရန်ကစားရရှိတယ်။စိန်ကြီးရန်ကစားလို့ရှိရင်သိကံရှိ။စိန်ကြီးရန်သိကံမိတဲ့ကောင်းပဲလို့။ကာမလေးတွေထုတ်စီးတဲ့ကလေးမလေးထုတ်စီးတွေ့တယ်။ထုတ်စီးတွေ့ရင်ဘာပရသလို့ ਆ စီးဆွဲရ။ကလေးရဲ့ဒီမောက်ရင်ဘာလို့ပရမသောသီးဝမ်းရ။စီးနဲ့ကန်နဲ့ကစားရတာ။ကလေးတွေပေါ်တိပေါ်စာရှော့မတက်ပါဘူး။ယူကြီးတွေမသိလိုက်ဖဲနဲ့။ဘယ်ကနော်ပါတဲ့အဖွဲ့အစည်းဘယ်ပါတီဘယ်နိုင်ငံရေးဘယ်အစိုးရအဖွဲ့အစည်းမှမပါဘဲနဲ့ကလေးတွေဆရာတိကဆွဲထားတဲ့ဥပဒေသားတွေအများကြီးရှိထုတ်ဖိတို့ရဲ့သမီးဘူးလောင်နဲ့ဆက်ခဲ့ဘသူကလုတ်ခဲ့လားဘယ်ကနေလုတ်ခဲ့မှလည်းမသိရှင်ပေါက်တဲ့ရှင်ဝင်လက်ထက်နဲ့ဝရီဆိုလက်ထက်ပြန်လိုက်ဆင်းစပတ်တဲ့ဆင်းစပတ်ဆိုတာဆိုးစပတ်ကျူလက်ကောင်းအောင်မသိပါဘူးကဲအဲ့ဒီဥပဒေဘသူကလုတ်ခဲ့တာဘယ်အခြေခံသင်းများဥပဒေတွေမှမပါဘူးဒါမှကလေးတွေကသူ့ဆွဲထားတဲ့ဥပဒေကိုအဲ့ဆွဲထားတဲ့တိုင်လိုက်တာတော့ကိုယ်ဆွဲတဲ့ဥပဒေကိုကိုယ်လိုက်တာတော့ကလေးတွေကဒါဟာကျွန်တော်တက်တက်ကြီးခေတ်ဆောက်လို့ပြောတာပါထုတ်စီတိုးတယ်ရှေ့ကဖိုင်းရမပြီးတယ်နောက်ကဖိုင်းရမပြီးဘူးဆိုတာဒီကနေ့အထိအဲ့ဒါစီကန်းဆိုင်ခမီးဘူးလားဆိုတာဒီကနေ့အထိအတည်ဖြစ်တယ်ဆွစပတ်ဆိုတဲ့ဒီပေါက်တဲ့စီကန်းဒီကနေ့အထိအတည်ဖြစ်တယ်ဖြတ်လို့ကိုမရဘာကြောင့်လဲဆိုတော့ရေးမထားဘူးဒီအင်္ဂလိပ်စကားတည်းကအန်ဒတန်လောသလောက်ဆောင်းကတဲ့ the written one အင်္ဂလိပ်လိုဆိုရှင်ရေးထားမရေးတော့ဥပဒေဆိုရေးထားတော့ဥပဒေတွေကိုရေးခိုင်းရင်အခုခင်ဗျားတို့ကျွန်တော်ပြောတယ်ငါတို့ကပြောတယ်ပိဋကအမြင်ခါပြငါတို့မပြောတော့ဥပဒေရှိလားရေးထားတာရှိလားဒါမှကျွန်တော်ပြောတယ်ကျွန်တော်တို့ပြောတယ်ခင်ဗျားတို့ပိဋကလည်းပြောတယ်အဲ့ဒီဟာရေးထားတဲ့ဥပဒေမဟုတ်ဘူးဒါမှမရေးတဲ့ဥပဒေကိုခိုင်းလေရှိရောဂါကြီးကျွန်တော်ပြောရတာကလေးတွေဟာမရေးတဲ့ဥတွေနဲ့အစဉ်လာရေးကျင့်သုံးနေတယ်။ကောင်းပြီ။တိချက်ကစားတဲ့အတွက်ကြောင့်မလို့သူကစီကံကိုလိုက်လာတဲ့အကျင့်ရ။စီကံကိုလိုက်လာခြင်းစီကံကိုသိခြင်းစပြီးတော့လူခွဲရမယ်ဆိုတာဘလုံးကံနဲ့ဆိုတော့မိဘကဘယ်လဲဘယ်နှစ်ယောက်အဖက်ကငါးစီငါးစီချောစီချောသုံးအောင်သုံးအောင်အဲကိုကဘယ်လိုဘယ်ဟာကိုလို့အဲအဲ့ရကိုဖနှန်းနှစ်ဘက်ချတာဖနှန်းနှစ်ဘက်ချတာကိုသောတမတဲ့ကိုဒီအတီဖြစ်တယ်ဘယ်နိုင်ငံတော့မှပြတ်ထားပြီလားအဲ့ဒီဟိုဘက်ပြောင်းလဲဆိုရင် outside ဒီဘက်ကတက်တော့ဆိုရင် outside သတ္တရောကပြတ်ထားရပြီးသွားတာဒါမှအဲ့ဒီဥပဒေတိုင်းလိုက်လာတယ်နော်ပထမဆုံးစီကံကိုလိုက်လာတော့ကိုကိုယ်တိုင်ဆွဲချထားတော့ကိုယ်တိုင်ချမှတ်ထားတော့စီကံကိုလိုက်လာတော့ကိုကိုယ်တိုင်ချမှတ်ထားတော့ဥပဒေကိုလိုက်လာတော့ကြီးကြီးမားမားပြောလိုက်လို့ဥပဒေဖြစ်တာအမှန်ကဟဲ့ကောင်အဲ့ဒီလိုနဲ့အဆိုင်တန်းဒါတန်းဘာလို့ကြမ်းရှေ့ကမိမမိသားနောက်ကမိမမိသားစိတ်ပြေတန်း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 အဲ့ဒီတန်းဆိုလေပြဿနာတော့အကုန်လုံးဥရိရေပွားတာကျွန်တော်ပြောတာဒါကြောင့်ကလေးတို့ကျွန်တော်အားလုံးကောင်းတယ်လို့ဆိုတော့ကိုယ်ကလေးဘဝကိုပြန်စဉ်းစားကြည့်အဲ့ဒါပြီးတော့မှကောင်းပြီညီလို့တဲ့ကောင်ကဘိုးဆောင်အကုန်လို့တဲ့ကောင်ကဘိုးရှိတယ်ညီမို့လို့ရှာနေလေညာနေလိမ့်မယ်ပဲဒီကလည်းအကိုမလို့ကာသာပေးပြီးကိုယ်ဖွင့်ပေးလိမ့်မယ်မရှိဘူးဆုံးစည်းတိုးတယ်ယင်မတိုးတဲ့သူကယင်မဒီကတားတဲ့သူကအမအမယင်မအရေးဖြစ်နေလို့မလို့သူ့ကာသာပေးလိမ့်မယ်မရှိဘူး sorry ပဲဒီအလွန်ကြည်ယူဖို့ကောင်းတယ်ဘာလို့ကြောသားယင်မမချောင်းသူတို့ကျွန်တော်တို့ကခလေးတွေကိုကြားလေးကြည်ယူလေးတို့ကကြည်ယူလား
ဒါကြောင့်မလို့ဒီကစားအတွင်းလို့လောက်ပါခင်ဗျားတို့ရန်ကုန်မြို့မှာမရနိုင်ဘူးဒီကွေးမြို့ခလေးကစားဝင်လို့ခလေးတွေကစားရမှာအပြစ်မဲ့ပြောအောင်ကစားရပါဘောလီဘောလီတို့ပြလောက်ပိုက်ဆံကုန်လို့လေသူတို့ရဲ့လိုက်တဲ့ပိုက်ကလေးတွေပါလေကြမ်းပေးပါဘောလီလေးတွေပါလေဝဲပေးပါခလေးဆိုတဲ့ဥစ္စာကသူတို့မှာအပြစ်မဲ့ဆိုကစားကြမရှိလို့ရှိရင်အပြစ်မရှိအပြစ်မမဲ့တော့ အပြည့်စီတော့ဘုဟုတ်ကြမ်းရပြီတော့ကစားကြလို့လေအဲ့ဒီပြင်ဘာတော့ပြန်ပြောမှာထုတ်သိတိုးတယ်ကားအဲ့တော့ဘာပါလာလဲကိုတာဝန်ကိုပြရတယ်ကိုတာဝန်ကိုပြဒီကြားတွေဒီကြားဟာငါတာဝန်ကိုစောင့်နေဆိုအဲ့ဒီမှာငါဘိုးမောင်လည်းငါတာဝန်ဆိုသူပြတယ်တာဝန်သိသိပေါ်လာပြီးတော့မှအဲ့ဥစ္စာဘိုးဘွယ်အောင်သက်စွန့်ဆံပြပေါ့နဖူးဘွယ်ဒူပြဲတာဝန်လို့တကူ တာဝန်ရတဲ့သိက္ခာတာဝန်သိစိတ်ကိုပေးတယ်တာဝန်ရတဲ့သတ္တိကိုပေးတာသူ့ဘိုးကိုသူတို့မသိဘူးနော်ဒါမှတာဝန်ရတဲ့သတ္တိကိုမှလူလူပါလာအာကသာအဲ့ဒါပြီးတဲ့ခါကျတော့မှတယောက်ကညံ့လုံမလို့ဘိုးဝင်သွားလို့ရှိရင်ကျန်တဲ့ကောင်ကဝိုက်ပြောတာမင်းသုံးယောက်ကမင်းဘာကြဘာညာလို့ဆိုတော့ဟာအေးကွာမင်းမတော်သားဖြစ်သွားတော့ကလေးကွာငါတော့မဝင်ဘူးလားဟာကိုယ့်ဘက်ကချွေလို့ရှိရင်ဝေဘာညင်းကိ
ခံတဲ့သဘောထားကြည့်တော့ကလေးတွေသိရတယ်ရှင်တော်ပြောတာဒါကြောင့်ကစားခွင့်ဒီနေရာမှာဆောက်ပါအဲ့ဒီကစားခွင့်ကသူတို့ဘာသူတို့ခမည်းတော်ကတော့ကစားအဖြစ်တမီးရောထားတယ်လို့ထင်လို့ရှိရင်တမီးရောထားတာဒါမှအာဂရအဲ့ဒါပြီးလို့ရှိရင်ဒီသူ့အဖွဲ့တိုင်းတယ်ဖြစ်လာပါတယ်အဲ့ဒီမှာရှင်ကျုံးတို့ဘာသာတဲ့ကာတွန်းတွေထားပါအဲ့ဒီကာတွန်းတွေလမ်းပြီးတော့ဖတ်လိုက်အဲ့ဒီဖတ်လိုက်တဲ့အခါကျလို့ရှိရင်ကာတွန်းစာရဲ့ဒီသုတ်ရှင်ဆုံးပါပါဆုတ်ဆားပါစေနှလုံးသားမဆုတ်ဘူးအရေးကြီးတယ်အရေးကြီးတာနှလုံးသားဆုတ်ပဲမကောင်းဘူးအရေးကြီးကာတွန်းစာဆိုဘယ်လောက်ထမ်းပြောရလဲဘာတန်ဖို့ရှိခလေးရဲ့နှလုံးသားဆုတ်ပဲတော့စိတ်ပြေဖို့ကောင်းတယ်ကျွန်တော်ပြောနေတာကောင်းပြီမိန်းကလေးတွေကစားတယ်ကျွန်တော်တို့ကကစားတယ်လို့ပြောတယ်ဒါပေမဲ့သူတို့ဟာမိဘရဲ့အရရကိုခိုင်ဖို့ဆိုရယ်လေ့ကျင့်နေဆိုကျွန်တော်ပြီးမိကလေးတွေကစားတယ်ဇေယောင်းတန်းကစားတယ်ဇေဝေတန်းကစားတယ်တယောက်ကအိမ်ရှင်မလုပ်တယ်တယောက်ကဇေယောင်းတယ်ချိန်မလေးရရှိတာတော့နှီးလေးနဲ့ဆိုရယ်ချိန်မဖြစ်ဘာချိန်မဖြစ်လဲတမ်းမှုချိန်မလေးဖြစ်ပါတော့ချိန်လေးကြောင့်ပဲဒီဟာကဆန်းဒါငပိအမှန်ငပိရတဲ့ရှင်းဆန်းဆိုတဲ့ဥစ္စာသေးတယ်ဟောဒီမှာငါအဲ့ဥစ္စာမြက်ပဲဒီဘက်ကတော့ဝတ်သားဆိုငပြောတော့ကြီးခုတ်တယ်အဲ့မှာဘုရားပဲသိလဲရှင်တစ္ဆရာ့ကိုကြားရှင်အမေသိကြလိုက်တာရှင်ဝယ်တဲ့သူကဘေးကအမှတ်မထင်ကြည့်ပါသူတို့မြင်အောင်မကြည့်နဲ့ကြည့်ရင်သူတို့မျက်နှာအင်မတန်ကိုတီးကြည့်တယ်နော် very serious တကယ်လို့နေတာသူတို့မျက်နှာတီးတယ်ကိုကလည်းငါဖြစ်ကြအောင်ရှင်ဖြစ်မဟုတ်ပါရှင်နောက်ထပ်တကောင်းပေးပါဦးဆိုမျက်ပေနိုင်တယ်ဘလို့ပါလဲရှင်ရှင်းစမ်းပြနေကျမအလေးရပူတာလိုက်ပေးနေတာအမေသူကလှုပ်နေတာဒါမှတို့ရဲ့စိတ်ကူးစိတ်သားနဲ့မှငားတော့အဲ့ဒါ imagination ကိုသိအရေးကြီးတယ်ခလေးရဲ့စိတ်ကူးစိတ်သားဖွံ့ဖြိုးဖို့သိကိုရေးကြည့်မြက်ကိုငားပြောင်းသိကူးတာလေခင်ဗျားတို့ကူးနိုင်လားဟုတ်လားငပြောတော့ကိုဝတ်သားပြောင်းသိကူးထားတာပဲကိုဆံပြောင်းသိကူးထားတာရှုံကိုငပိလုပ်ထားတာခင်ဗျားတို့တို့ကြည့်ရခလေးပဲလုပ်ကြည့်ရအဲ့ဒီဥစ္စာဟာသူတို့အပေရေသူတို့ဖေရေဈေးဝယ်တာရောင်းတာကိုကြည့်ပြီးတော့သူတို့ရဲ့နေရာကိုဆက်ခိုင်နိုင်ဖို့လို့အတွက်ကိုသူတို့ခမစိုးစားပန်းစားလက်ကျင့်နေတယ်လို့ကျွန်တော်နားလည်လို့မရဘူးဖြစ်လူကြီးတော်တော်များများနားမလည်ဘူးသူတို့ကမိဘရဲ့အမူကိုဆက်ခံဖို့လို့ပြင်ဆင်နေတယ်ဆိုလို့ကျွန်တော်သဘောပေါက်ပါတယ်အဲ့ဒါကျွန်တော်လူကြီးများရဲ့မိုက်မင်းမှုကိုကြည့်ရတော့ကျွန်တော်တွေ့တော့မှလူကြီးတွေတော်တော်မိုက်တယ်ဟုတ်ကဲ့ကလေးတွေကိုနားလည်အောင်မကြိုးစားဘူးကျွန်တော်ပြောအောင်မယ်တချို့ဆောင်းပါးတွေပဲဆိုကျွန်တော်အဖြုတ်ခံအဖြတ်ခံလိုက်ဆိုဒါပေမဲ့ကျွန်တော်ခင်ဗျားတို့ပြောမယ် NGO လို့ခေါ်တဲ့အစိုးရဖွဲ့တွေအဖွဲ့စည်းတာကလေးငယ်များအားဖွံ့ဖြိုးရေးကူညီမှုအဖွဲ့ကျွန်တော်ကသူကကျွန်တော်ကိုခေါ်တယ်ကူညီပေးပါအင်မတန်နားလည်တယ်ဘာလို့ရတာခင်ဗျာပုံမြင်ရေးပြရတယ်ကျွန်တော်ပုံမြင်လေးတွေရေးပြတယ်ဒါပေမဲ့ကလေးပုံမြင်ကခဏလူကြီးဖတ်ဖို့လို့စာရေးရတာလေအဆများစွာပိတ်ခဲ့
ပါတော့သူ့စိတ်ကိုစိတ်တန်းကိုဖုံပြအောင်လုပ်ပြရတာဥပမာဆိုကျွန်တော်ရေးခဲ့တဲ့စာကျွန်းလေးပေါ့ကျွန်တော်ခုပြောတော့လဲလေးတစ်ပွင့်ကလေးတိုက်တဲ့ပါသွားတယ်အဲ့ဒီပါပါပြီးတော့မှအဲ့ဒီလေးတွေကသူရင်းတွင်ကနေပါခိုးနေရရောက်ဒီမှာလေးတဲ့လေးလွတ်သွားတယ်နောက်ကြတော့ရေလေးရောက်တာရေကနေကိုမောပြန်တင်လိုက်တင်လိုက်တဲ့ခါကျမှကြိုးလေးကြရတာမှ၆တော့ခါကျလွင့်သွားနောက်ကကြောက်ဆောင်ပေါ်ကြာန
zaman para mereka tu, tuhan selamat ada keliru tu, pemulu tu punya. Tengi, nanti, aje tu tuhan lah. Emban nak ada, tengah anu punya, education dan psikologi kau. Binya esok binya ni, tapi kalau jangan lupa, aje kalau mahu, pergi siapa, main beli beli, aje mah, lembu lembu mah, nak kau ni lulu, ni lulu lulu, jom ni dia, kau main lembu lembu, siapa dia yang mampu? Aku ayuh mah sah jauh ni, ayuh dia ji, kau apa sah jauh? Tak kahro mah, lembu lembu mah, lihat aku bawa tak? Mak kelir sama pada, eri usah. Papulu ni tu, bimbar ini ada buat, air siari macam tu, tempiyan, cuma jari atau biar, sahih biar, keliru, aku sahaja faham apa, berasa apa juga, thaliya lembu ni ko, air mana dia tadi, itu lundur ada ko, jadi aku hari bawa macam jauh sahih buat jauh ada, jadi dia jauh ada, itu suhu ada ko, tu kena, aku sahaja faham dia, jadi tu jauh itu, nengi suhu ada, bimbar si biar, tu mesti asyik tu biar, air usaha kena, air sahaja, keliru jadi macam apa. Tu apa lagi tu? Aku asal tu lalu mana? Tapi lembu ni sendiri pun tu ada. Eh lembu ni sendiri tu tau sih, ajaran kita. Cari psikologi, keliru bina. Jono bina, keliru itu jono apa? Tukis saya apa? Cukup juga tu kan? Lengah sih ni sih. Agu mah pula sama kan? Keliru macam tu, lalu lah. Aku lengah sih api bini lalu ke? Ayo, keliru bodoh ni macam mana? Bawa sahaja makanan. Terus juga, ini juga bawa sahaja makanan. Tapi ni apa yang orang muda ada? Siu mesyuarat ini. Tu bahaya oleh tu. Kalih kalih macam mana ini? Kalih alu jip sila. Kalih kau mal alu jip kau mal. Alu jip kau mal loka kau mal. Siaro ya kimi. Kami ada juga nak jalan ni. Jauh berapa uang boleh kumpul? Uang boleh ini juga kalih ni. Agus tu baru, jangan cari parikna kena beli baru. Siapa yang kerawat panjang saja? Kalau jangan siapa kerawat ikna kena doa baru. Ini siapa kerawat bah, keliru kerawat ini dia. Jangan alu beli baru. Keliru itu bila mana? Keliru itu bila? Siapa? Kerawat itu bila? Ayo, kerawat itu bila? Keliru, keliru kerawat. Ayo mana? Di sini apa beli? Jangan lumeria cai, jangan jaga ambil besi deh. Payah jadi tu, sesi segu. Sejak sekolah sejak sekolah boh, adik awak ni pita lagi sama. Sebab apa? Jiwa jiwa. Nampi awak ni. Senek lagi buat saya. Tiap hari aku mau biar dia sahaja kita. Kau ni dia utama. Tiap orang cara indah luar. Mereka lalu juga. Mereka kau tu jilid lalu sah. Keliru kau ni kau tak kenal. Aku ini kau ini memang kelal ini. Hey, kau ini kau ini korang keliru. Seni dalam mah, hari sabtu, hari ni kau memang menua lekwa, lekwa hari mah, ngapa dia memang hari sabtu ni hari jamai, beliau kita aku, ada lupa sama, lupa itu sih keliha, sabtu, emban dah pergi mana, emban dah bumi nado ni mana, hari bumi ni lupa sama, beliau sih, hari keliha, now, ngani cakap ni kan, hari kau seni dalam, saya cakap ni tu dalam, kau ini nama seni dalam kau mana, tapi kau, nasi lidi film. Ajar ni selain ni agam, dia doa agam buat. Tanya ibu ni agam, dia doa ni agam. Hari agam ni, saya cakap ni dah. Lagak lupa ini lupa ni. Bukan lupa orang doa ni. Atik lupa sama. Ahok dia dekat sana, dia ni baik. Kalau ini ahok dia ada dekat. Atik dura. Kenapa na? Kami ada elah tunai jalan. Juga ni dia sih biasa je jual. Kenapa aja? Bego aja kau ni mana? Lungen ini macam siapa? Lungen apa? Lungen. Tengah. Tadi ni dia macam siapa? Tadi ni dia macam siapa? Hujan ni dia macam siapa? Ha, zaman bahasa asal dia macam apa? Permata bahasa dia macam apa? Kau macam siapa? Lungen dia macam siapa? Siapa yang kahama menjawab? Lungen dia ini cakap. Biar mana lungen dia tadi ni lungen dia sosis dua belas, tapi yang. Lungen dia siapa? So lungen dia cakap, bini dia kahama menjawab. Lungen dia ini cakap.
ရန်ကုန်မှာရှိတဲ့ရက်ကုန်ပဏီဒီမှာလူငယ်တွေရက်ကုန်ပဏီခုမှမဟုတ်လူကြီးတွေကုန်ပဏီရှိတယ်ပြီးလဲပြီးတော့လူငယ်တွေပြည့်စည်တယ်ဆိုတာကြအောင်ဒီပါဘာနဲ့ဆိုတော့လူမြောက်သားတွေကရှိရတယ်ဝေယုံကိုင်းဆဲပါဆော့တော့တာဖြန့်ဆိုတဲ့တော့နောက်ဘက်ကောင်ပြန်လို့တစ်ဖက်ကန်တော့ပေါ့ဟာမင်းငါဆွဲလိုက်လို့မဆွဲမင်းနှစ်ဖက်လုံးကန်တယ်ခဏတော့စဉ်းစားပါဒီခမရရရခရမရှိလူကြီးတွေကိုဒီမှာရှိတဲ့ညောင်သောတော့အဲဒီလူကြီးတွေခမရတို့လူငယ်တွေတို့မကလေးတွေတို့ဘာလုပ်ပြီးဘာမှလုပ်မပြီးသူ့ဘာသူကြောင့်မပြန်ပြန်လာလားဆိုတော့ဟန်အရအတန်မစူးစမ်းတော့ဘောက်တာလည်းပဲဘာမှမလုပ်သူတို့ရဲ့အတွက်ကတယုတ်တရပုပ္ပတတယူရဘယ်တော့မှမလုပ်ဘူးပြန်စစဖို့ကိုပါကိုကျွန်တော်ကအခုကျွန်တော်စစ်တဲ့ကျွန်တော်ပြောမယ်ကျွန်တော်အချိန်ကလည်းသိမရဘူးဒီကောင်လေးလည်းကြီးလေးကြီးပါတယ်ခိုင်းလိုက်ခဲ့မှာတော့ဒီကတော့သဗ္ဗေကုမ္ပဏီကသိညစ်စင်လည်းကောင်းပါတယ်ကျုပ်ပါလားတော့ကနှစ်ပွဲတယ်ဒီရောက်တဲ့ခါကျကိုဇက်တိုက်ဟောနေလားပါဇက်ကိုလက်မလဲကျွေးတာလေးစားပြီးတော့သွားပြဲဆရာဒီမှာပွဲယူနေတယ်ပြီးတော့ပြောလိုက်တယ်အကုန်လုံးဒုက္ခဒုက္ခရောက်တာဒါဖြာဖြစ်တော့သံသမကဖြစ်နေလို့ခင်ဗျမကြမ်းပါဆိုလို့ရှင်လဲလောက်တယ်ကောင်လေးခိုင်းဖို့ခိုင်းတယ်ဆိုတော့လေကျွန်တော်ကလူငယ်တွေနဲ့ပတ်သက်တာကြကျွန်တော်လုပ်နေရတာကနဘဘူကောကောလာလေးကိုမိုင်းနီယာပွားဆိုတာပါရွှေချင်းရွှေချင်းဆိုတာရွှေတော့ဆိုတာသိတော့ဟုတ်လားသိမှုနေဆိုတာဟုတ်ပါဟဲ့ကောအဲ့မှာလာတော့အဲ့မှာသူကအဲ့မိုင်းနီယာဝါးနေကြည့်ကြည့်မယ်လာမယ်ကြားလို့ခင်းလာနေစောဖို့ဘယ်လိုဘာလို့ငါသိခင်းလာလဲဟုတ်ဘူးဆက်စားအောင်ဒီဖတ်ပြီးကျွန်တော်သိကြည့်ညိုတာအဲ့ဒါကျွန်တော်လူမဆန့်လို့ကျန်ရတယ်ထားပြီးခဲ့ရတာလိုက်လာတယ်ဆိုတော့ကျွန်တော်သိဖတ်ကြတယ်ကြားအသိလေးဖွင့်စာပသိလေးဖွင့်ဆိုတော့ကျွန်တော်ဝင်းတာကျွန်တော်စီသူတို့တွေကျွန်တော်ပြောတာအဲ့တော့ကျွန်တော် target မှန်တယ်ဆိုတော့တနေ့ကကျွန်တော်နည်းနည်းကြွားပြရအောင်ကြွားခွင့်ပြုပါတနေ့ကကျွန်တော်သားအငယ်ဆုံးပေါ်စင်ကာပူမှာရှိတယ်တက်တယ်လူကုန်းဆက်တယ်ပြီးခဲ့တယ်တင်းနေတယ်ဖေဖေတဲ့ကျွန်တော်သိဝင်တာလာပဲဖေဖေတို့ကျွန်တော်ဂုံယူပါတယ်တဲ့အဲ့မှာပါလဲဆိုတော့ခရစ်ဆောက်တယ်သူစင်ကာပူရောက်တော့ပြန်ဆောက်တယ်ရောက်တဲ့ခါကျတော့ဖေဖေတဲ့တနာစရာလည်းကောင်းတယ်ကြီးကျူးစရာလည်းကောင်းတယ်တဲ့ပညာသိမတတ်တဲ့ဟာလေးကိုအလုပ်ကျန်သမားလေးတွေပါတကိတာဥက္ကလာတော့ပေါ့ပြည်ရဲ့အဲ့မှာသူတို့အလုံးလုံးရလာမှာဒီနေ့16ကျပ်ပေါ့လား16ဒေါ်လာပေါ့နော်စင်ကာပူဒေါ်လာကျွန်တော်တို့40 50ရတာမဟုတ်ဘူးတဲ့အဲ့ဒီ16ကျပ်ထဲကနေပေါ့ဖိဝိစာအုပ်ကဒီမှာ3ကျပ်ခွဲလောက်ရှိတယ်စင်ကာပူဒေါ်လာခွေးတဲ့ဓမိတက်တာကိုမကအောင်တော့ဘူးအဲ့ဒီတော့ဖတ်တယ်ဖတ်တာမှဒီကန်တီးနဲ့မှာသိချက်ကိုသိမင်းမီးသိမင်းထားလိုင်းတားလိုက်ဖတ်လိုက်အဲ့လိုဖတ်တယ်သူတို့ရဲ့စကားပြောတဲ့ခါကျပြန်ဖိဝိစကလုံးတွေနဲ့ဖိဝိစာတွေကအကြောင်းအရာတွေနဲ့ညှက်ညှက်ပြီးသူတို့ပြောကြလိမ့်ရှိတယ်တဲ့ဖိဝိတဲ့ကျွန်တော်ဖိဝိကိုအဖေဖြစ်နေကျွန်တော်ချစ်ပါတယ်ကြီးညိုပါတယ်ဒါမှလည်းဖိဝိတဲ့ခုကျွန်တော်ပြောမယ့်စကားအဖေဖြစ်မဟုတ်ပါဘူးစာပေခေါင်းဆောင်ကြောက်ဖြစ်နေဖိဝိကိုကြီးညိုတယ်ဆက်ရောက်ကျွန်တော်ပြောတာပါကျွန်တော်ဝမ်းသာတော့ဆိုသူတို့တွေကျွန်တော်ရှိခဲ့ပြီးရတာအမကလေးတွေထဲမှာခင်ဗျာမိုက်ချင်တဲ့ကလေးတယောက်မှမရှိဘူးငါတနည်းကျရင်အောက်တန်းကြရမယ်ကွာအတိတ်ကဘယ်တော့မှမရှိကြီးပွားနေတာအကြီးကျွန်တော်တို့ကအဲ့ဒါလေးကိုအသားလေးတိတ်မှတ်ပြီးပြေးလိုက်ရုံပဲရှိတယ်အဲ့ဒါကျွန်တော်တို့မလုပ်ဘူးပြီးတော့မှလူငယ်လေးပျက်စီးတယ်ဆိုတဲ့အခါကျတရားစင်စမ်းကြည့်ပေါ့ကိုတရားလားမတရားဘူးလားအဲ့တော့အခုစာရေးသေးထောင်အဲ့တော့ဒီမှာစာရေးသေးထောင်နဲ့ကိုကဘုရားစာရေးတိုက်ပေါ့အဲ့မှာရှိတဲ့ပုဂ္ဂိုလ်ကိုပြောချင်တာလားလူကြီးစာပေတယ်ကလေးစာပေမြန်မာထားသမားရွှေသွေးတို့ဘာလို့ထားသမားခမားတို့ထဲထဲမှာပုံမှန်တစားလေးမနိုင်ဘူးလားပြောချင်တာကငါရွှေသွေးပုံမှန်ပြီးသွားငါရှင်ပြုတ်ပုံမှန်ပြီးမယ်အဲ့လိုတကာတယောက်နဲ့ထက်လိုက်သမားကျွန်တော်တို့ကခက်နေတာအဲ့ဖိဖုံးကြီးရှိမှရေစဲချမှကုသိုလ်ရတယ်လို့ထင်တဲ့လူမျိုးတော်တော်သိညစ်ဖို့ကောင်းအဲ့ရေစဲမချရင်ကုသိုလ်မရဘူးလို့ထင်တာကျွန်တော်တခါကြငါ၃နာရီခန့်အောင်လုပ်ပါတော့ဟိုကောင်ကြီးလည်းသူကရေတိတိနေမှာဆရာဆရာဝန်နဲ့ဆရာရှိတော်မှသိကြောက်တယ်သူကတောင်းဦးပဲတာပုဂ္ဂိုလ်များတယ်အဲ့မှာသူကလည်းကိုပူးနေပြီလားမသိဘူးထိတ်လန့်ပြီကျွန်တော်တခုပြောခဲ့ပါကျွန်တော်ဘုရားဘာသာတွေပါကွယ်သုံးွယ်ဆိုရှိတယ်ဖရာကိုဇေဒီကွယ်တယ်တရားကိုပြိကတ်ကွယ်တန်ဃာကိုဘုံကြီးကွယ်တယ်ကျွန်တော်တို့ကဖယားကိုဇီရီဆိုတဲ့ဥစ္စာအားလုံးကိုလုပ်တာဖ
ဖယားကိုကြည်ညိုတဲ့အချိန်မှနဲ့သူ့ရဲ့ဓာတ်တော်မူရောဆန်တော်အန်တော်အဲ့ဒါထားပနာပြီးတော့သူ့ကိုသတိပြအောက်မေကိုအဖြစ်အချိန်မှစောင့်ကြည့်ထားတာဒါသတိတွေပဲဒါပြန်ဖယားကိုဘာရောက်ကြည့်တော့ကိုယ်ွယ်လေတန်းစင်းသားကြီးတော့သူစောစားလေးခြားတော့သူ့တကယ်ပြောတာဖယားကိုကိုယ်ွယ်တော့ဖယားကိုသူ့လိုကိုယ်ွယ်တကယ်လို့သစ္စာလေးပါးကိုဖယားကိုမတွေ့လို့ရှိရင်သိတတ်တာနဲ့အောင်းငင်းကလူလူပဲ ตุ๊ละจะตอเลยอ่ะเอาเงินเลยไม่มาหาทุมาตะเนี่ยไอ้เตียก็ตัวผ่านได้ไล่กันยาสนานเนาะคริยันโนอิสลามนั้นน่ะไม่ดูหรอกไอ้เตียก็ตุ๊บะตุ๊ชื่อเลยไอ้ชื่อนี่แหละอุตส่าห์ตัวตุ้ยเลยตัวนี่ดิเตียอยู่1 2 3อัชชะโซผ่านได้ไล่ออกหมดเตียก็ตั๋วเตียไอ้เตียก็ตั๋วตุ้ยเนี่ยตั๋วกันหมดเลยคุณน้องอ่ะพระเจ้าก็กู้เว้ยจริงๆเลย ตุ๊จอกติเตียอยู่ยาไปเลยสู้จีญูราไอ้เตียโกจีญูได้แต่จอกมันจุดว่าตู้หีมั่นพี่တော့มาตู้เนี่ยสันเนาะอันเนาะดุกกตอเยตนุกตอตะลอนตอตะบိတ်ตอสัตว์เนี่ยไอ้เราถาปนาพี่โกแกโกแกเลยไปเลยพี่တော့ไอ้พระยาสิโกตั้วไล่ได้คาจ้ะတော့อปลีชุเรอี้เนี่ยไปတော့โหราคนุกะเตหละบาล่ะพระยาสิโกไม่ยอมတော့พระยาสิโกไม่ยอมတော့เอ้จุกก็กูจ่ะละมาข้างเงินเนี่ยตรงมาจ้ะတော့พระยาก็ตက်ลาไปแล้วไอ้ ကောင်းပါလေကိုရှောက်ကြည့်တော့ဘုရားကိုမကြည့်တော့ဘုရားကိုသီတိတမကောင်းပါလေကိုပဲကွဲသွားတယ်။ကန့်တကျဘုရားကိုသီတိပွဲတယ်။တရားကိုပြိကတ်ကောင်းပြီကျွန်တော်ငါပြောခဲ့တယ်။တရားတော်ကိုတွေ့လို့ဘုလို့ဘုရားကိုကိုယ်ကောင်းပြီကျွန်တော်ခင်ဗျားတို့ ဖျားနဲ့တရားဘယ်လိုပူအရေးကြီးလဲဖျားအရေးကြီးနော်ဆိုဖျားနဲ့တရားဘယ်လိုပူအရေးကြီးတယ်လို့ထင်တယ်ဖျားအရေးကြီးကျုပ်ကတရားကအရေးကြီးတယ်လို့ပြောတာဖျားတဲ့တရားအရေးကြီးတယ်တရားကိုမတွေ့လို့ရှိရင်ကျုပ်ကဒီဖျားသိတဲ့ထားပါဆိုင်လို့ အဲ့ဒီမှာမှာကျုပ်ကကျုပ်စိတ်တယ်မယ်အဲ့လိုဖြစ်နေလို့ဆိုပြိကတ်မြန်မာပြန်ရင်ကျုပ်ကတော်တော်ဖတ်တယ်ဖတ်တော်မှာအဲ့ဒီမှာသွားတွေ့လို့ဆိုဘုရားဖြစ်ပြီတဲ့အပြီးမှာဘုရားစိတ်ကူးထဲမှာကြံစီတော်မူတယ်ဘယ်လို့ဆိုငါဒီဒီလောကနဲ့အစုံပြုသောသူအမိခိုးပြွေးနေရတော့ကောင်းသိသွားဆိုတော့ဘယ်သူ့ကိုမိခိုးရမလဲဒီလောကသုံးပါးမှာတစ်ခုမှမမြင်မမြင်တော့မှာ တရားဒီသာလဲငါ့အမိကိုဖြစ်ပြီဒီကတရားကိုတလုံးသွင်းပြီးတော့နေတယ်ဆိုတော့ဘုရားကသူ့ကိုယ်တိုင်နဲ့တရားကိုရေးကြည့်လို့တွက်ထားဖြစ်မကောင်းလားအဲ့ဒါတစ်ချက်နောက်တစ်ချက်ကဘုရားပြောတဲ့ကအကျဉ်းသူသည်ငါဘုရားဤသင်္ကန်းဆုံးကိုဆွဲလိုက်သို့တော်ငါဘုရားဟောသောတရားကိုမကျင့်ထိုးသူသည်ငါနဲ့ယူနာကွာ၏အကျဉ်းသူသည်ငါနဲ့ယူနာကွာ၏ တိုးတော့ငါဘုရားဟောသောတရားကိုကျင့်သုံးလိုက်နိုင်ထိုးသူသည်ငါဘုရားသင်္ကန်းဆုံးကိုလိုက်ဆွဲယူလိုက်ပြီးတူကြီးကဲဒီကြီးမင်းတို့စဉ်းစားကြအဲ့ဒါပိရိကတ်တော်မှာပါတာနော်ဘုရားကိုယ်တိုင်ကဘာကိုအရေးကြီးတယ်လို့ပြောတယ်တရားအရေးကြီးတယ်လို့ပြောတယ်အဲ့ဒါတော့တာဘုရားကိုသီရိကွယ်တယ်တရားကိုပိရိကတ်တယ် အဲ့ဒီတော့ပြိကတ်တွေကိုတခါရွတ်ပြီးတော့အလွတ်ရွတ်ပြီးတော့မှအဲ့ဒီဥစ္စာကိုကျင့်သုံးခြင်းမရှိ practice လို့လို့ရှိအချင်းကြီးပဲဖရာလက်ထက်တုန်းကယဟန်ကြီးတစ်ပါးရှိအဲ့ဒီယဟန်ကြီးပဲရှိအဲ့ဒီယဟန်ကြီးကသိစ္စာတတ်တယ်စာတတ်တော့အင်မတန်ဘဝင်ကိုင်းတယ်တနေ့ကျတော့သူကယဟန်နာမဖြစ်သေးဘူးအရဟတမဖြစ်သေးဘူး အဲ့ဒီမှာဘုရားဆူသွားတယ်ကမ္မထာန်တောင်းပြီးတော့လည်းသိလို့တော့ကမ္မထာန်ပေးပါဗျာဆိုတော့ဘုရားကပုဂ္ဂိုလ်ရဲ့ဇေယျကိုကြည့်လို့သိလို့တော့ကမ္မထာန်ကိုဘုရားပြည့်တယ်အဲ့ဒါကြောင့်ဘုရားဆူသွားတယ်အဲ့တော့ဘုရားဒီကနေ့ဘဝင်ကိုင်းနေပြီဆိုတော့သိစာတက်လို့ဘဝင်ကိုင်းနေဆိုတော့အဲ့ဒီကြောင်းတော့ရဲ့အစွန်မှရှိတယ်ကြောင်းကြီးတစ်ခုပြောအဲ့ဒီကြောင်းမှာယဟန်ကြီးတစ်ပါးရှိတယ်မက
ဟန်ကြီးသူသွားရောက်
ตัวตรอสิเป็ดตัวถ้าพยาตุไปขาจ๋าตัวตีน่ะตู้ใส่เนี่ยมันนาละใบลงนี้บ่ถ้าแม้พยาเปียนบ่ยอมมาบ่ตอดมาไอ้นี่มาตอดได้ขาจ๋ามาไอ้นี่ยหันนี่สุกรรมฐานตอดตองมาตู้อ่ะสกาอยุอภัตอตันอนิจังตึ้งบ่ได้บ่กูเก้นาเลยเอาบ่เลย pronunciation accent บ่อตันตึกลีลีตึ้งไม่กลางหมาหมาမားတော့ကနားထောင်ရှင်ပြအဲ့ဒါဘယ်လိုအတန်ထွက်ရပါလဲဗျာအဲ့ဒါဘယ်လိုယူရပါလဲဗျာပါဇက်ကိုပြထားပါဗျာနာတိကနဲ့ခေါင်းကအတန်ထွက်ပါလဲဗျာထွက်ခဲ့ကိုရာကြီးရဲ့တခုံးမလဲသင်ကရာကြီးရာရာကြီးကပြီးအောင်ရက်အောင်အားထုတ်သွားတယ်ပုဂ္ဂိုလ်ကြီးများဖြစ်နေကျွန်တော်ကကိုယ်ပဲလက်တွေလည်းလုတ်ကြပါတယ်ဒီလိုဒီလည်းတင်သွားတယ်စက်တကယ်ကိုလည်းလုတ်ကြပါအဲ့ဒီဟာမျိုးတွေကတန်ခါလို့ဆိုတာအခုတော့ဘုံညပဲလို့ဒုကြောင့်ဘုံညပဲလို့အဲ့ဘုံညချဲပေးတယ်ဒီဘုံညဗေဒင်းတွက်ပေးတယ်အဲ့ွယ်သုံးွယ်အဲ့ဒီွယ်သုံးွယ်မှာကျောကထပ်ပြီးစဉ်းစားတဲ့ခါကျတော့အိန္ဒိယမှာမာသာဖီဇာဆိုရှိတယ်မာသာဖီဇာခရမတ်သူပြောတဲ့စကားလုံးလေးတလုံးမှာကျွန်တော်ကပရက်ရှင်မှတ်မိတယ်အရောတက်ချက်လက်ပါ for 1000 ပါတောက်တစ်ထောင်ပေးဦးတော့အနူတရားကိုလက်နဲ့မထိဘူးတော့ကမ္မဘုရားသခင်ရဲ့မြစ်တာတော့ထောက်လိုက်တဲ့ခါကျတော့ဖြည့်လို့တော့ခုပြီးတယ်။သွားခရရမယ်။အနူရောအဝဲရောအချိုးရောအကန်ရောမိဘမယ်ရောကလေးရောလူကြီးရောသေကာနီအိတ်ရံပြီးရောအရင်ကျဆိုအကုန်လုံးခုစီလာလက်ခံတယ်။တပြေးညီရောမြစ်တာနဲ့ပြုတယ်။အဲ့ဒီမှာလာတဲ့သီလရင်လုတ်ပြရစီဆိုတဲ့ကောင်မလေးတွေကလမလေးတွေမျက်နှာပြူမလေးတွေလာလို့ရှိရင်လား၄ငါးလာလာအစမ်းထားလိုက်တာလောက်ရတာမနဲ့လင်းလို့ရှိတခါကျဖားလိုက်တန်းကြောင်ခေါက်တယ်လည်းနိုင်သူ့တယ်လည်းဒရိုင်းကိုတခါထမျက်နှာပြေကိုလည်းသာစလို့ရုပ်ပြတယ်လည်းနဲ့တရားဝတ်ပြုတဆက်တဲ့တဆက်တဲ့သွားပြီးတော့မှနေလေစနေခမင်းစားစားပြီးလို့အိမ်မှာနာနာပြီးလို့အဝိရှော်အဝိရှော်လည်းဖွဲ့ရှိတယ်ကွာတလဲစီသွားနောက်ဆုံးမိမှအိတ်ချပြီးနဲ့သေမဲ့လူနာတွေအကုန်လုံးကပေးမဲ့ဆိုတာသိပြီလားဒါပေမဲ့သေကာနီးမှစိတ်ကလေးချင်းချင်းသာပြောနာပြောင်းစောင်းချာပြီးတော့စကားလေးပဲပြောပြီးတော့နေစားလေးပဲဖတ်ပြတယ်သူအဲ့လိုဆိုတာဝန်နဲ့အများကြီးပဲဗျာနဲတဲ့ကာဝန်တွေကိုကျွန်တော်သိမမှတ်နိုင်ဘူးအဲ့ဒါကိုလက်ပြီးတော့ရတယ်အဝိတ္တိရှော်ရသေးလားအဲ့လူနာတွေရဲ့အဝိတ္တိဒါလည်းသိနေတော့တာအဲ့လို၄၅ချောက်ကနေပြီးတော့မှသွားမိဘရဲ့ခံပြန်သွားနှစ်လသုံးလကြီးကြီးလို့ဘာလို့သူတို့ကတိလိုက်ရင်ကထွက်လို့မရဘူးအဲ့ဒီမှာလူစိတ်ကိုပြန်ပြီးလောကိဘက်ကိုလွဲသွားလို့ရှိရင်လဲသွားပါစေတော့အိမ်တော်ပြည်နဲ့ပြပါစေ။တော့ပို့လို့ရှိရင်စိတ်မခိုင်မဲနဲ့ဒီကိုရောက်လာတော့တက်သားတဲ့ဆုံးမချက်မျိုးရောက်လာတယ်ဒီခရီးမခမင်းမှာတသလုံးဒုက္ခရောက်မှာသို့လို့ပါတာဖြစ်စားကြတာ။ကျွန်တော်ပြောမယ်။အဲ့လိုပဲဒေါက်တာချွေးသားဆိုအာဖရိကမှာသူကိုယ်တိုင်တော့လက်ပလိုစီဖြစ်တော့နောက်ပိုင်းလူနာရောဂါဆိုတော့ဘယ်လောက်ပြောင်းလုပ်ပြလိုက်လဲဆို။ကျွန်တော်ကအဲ့ဒီသူတို့အလောင်းလျာလို့တွေ့တာကျွန်တော်ဗုဒ္ဓဘာသာရဲ့အလောင်းလျာလို့ကိုကျွန်တော်တွေ့ဖြစ်ဟာသူကခရိယဘာသာပဲလို့ခင်ဗျားတို့အချက်ကိုပြောလိုက်ဆရာခင်မင်းကဘာသာပေါ့ဘယ်ဘာသာဝင်လဲပါရမီဖြည့်ခဲ့တယ်လေသုလသုဘာသာမှာအာသုဘာသာနဲ့တောလုဒ္ဓမုဆိုကသူ့စင်တွေကိုဖြတ်ကတ်တာမှအစွဲကိုမရသေးသူမွေးရပြီရှေ့ဖို့တန်တရားဆက်တိုင်းမှာပဲလောင်စာညိုမစ်ဆက်လို့ပြောပါရမင်းမဆိုးဘုံဒီဘက်မှာဒီများနဲ့တုံးသေးတော့တော်ဘုံချုံချို့တင်မဆိုးရလဲဖြိုးဖြိုးကျေဝမင်းဆိုးလာရသေးတော့ယောဟောဒီငါအစွဲထူပါမယ်ငါဒီဤအစွဲကိုမချစ်လို့မမြန်လို့မဟုတ်ထို့အစွဲနဲ့အစအရာအစအထောင်အစအတန်းအဖြစ်မတန်လောက်အောင်ကြီးပါသောတတ်ပြီကဆိုဆွဲတော့လူကြီးနဲ့တော့ငါမင်းကိုထူပါတယ်ကဲအဲ့ဒီဆရာသမီးကခရိယန်လားဘုရားပါလားဘုရားလားကပိလပြောင်းမင်းနောက်ကကြောက်တယ်ကုကုလို့ပြောလွယ်တိုင်းကြီးကိုဆွဲပြီးခါကိုကျိုးချီထားတဲ့ကအရေးပါစုပ်ပြီးလမ်းသွားတယ်အဲ့ဒီဝရကအပေါ်တက်ခုပါလေအဲ့ညတညလုံးမှာပြော့ပြီးတော့လဲတဲ့ခါကျတော့တညလုံးဝေဒနာကြီးလုံးတော့ကြီးလိုက်တာနောက်ဆုံးကြောက်မင်းဥဒန်းဆိုတဲ့ချင်းအောင်ဖြစ်လာအဲ့ဒီကြောက်ကဘယ်ပါသာဝင်လဲကျုပ်ကအဲ့ဒီမာသတိသာမြတ်စွာဘုရားရဲ့သင်္ကန်းဆုံးကိုဆွဲကင်လိုက်တယ်မိမကြီးကျုပ်ကမြင်လားကျွန်တော်စဉ်းစားရဖို့ဒီအခုလည်းပဲဒီမယ်စာကြည့်ခဲနဲ့ပတ်သက်ကျွန်တော်ပြောတယ်တွေ့တဲ့ဥစ္စာမှာကျွန်တော်သိခဲ့မှာခင်ဗျားတို့ပါရမီဖြည့်တယ်ဆိုတဲ့ဥစ္စာဟောဒီစာကြည့်ခြင်းကိုလှူတဲ့ဥစ္စာပါတယ်ကျွန်တော်အဲ့ဒါပြောရအောင်
အဲ့ဒီစာကြီးလေးကိုတွူဖို့ကြာနှမျောတယ်အလကားနေစာပါတာအချိန်ကုန်တယ်လို့ထင်တယ်ကောင်းပြီတူတူတူနဲ့ကျွန်တော်ပြောတော့စာသင်နေတာပါလေပညာသင်နေတာပါလေအချိန်ပြီးပြီစဉ်းစားတော့အချိန်သိမရောက်ဘူးကိုဖာသားကိုချက်ပွားပြီးပြီးကြတယ်ပညာသင်နေဆိုတဲ့ဥစ္စာကဘာသူရဲ့အတွေ့အကြုံနဲ့အတွေ့အကြံလက်ဆင့်ကမ်းတာအဲ့ဒါစာသင်နေပညာသင်နေခေါ်တာပါ။ဒါကြောင့်သင်လို့ရတယ်လဲဆိုတော့တို့တို့ပြောမှာနော်ဘာသာစကားရှိလို့သင်လို့ရတာခွေပညာသင်လို့မရဘူး။ဒါကြောင့်ခွေတကောင်ရဲ့အတွေ့အကြုံကိုကျန်တဲ့ကောင်ကိုမပြောနိုင်ဘူး။မိဖို့လဲဆိုကေကေကေလို့ပူထားတယ်။နောက်ခွေလဲသူကိုယ်လည်းပူပါကေကေပဲကဘာဦးကခွေရနေဒီကနေ့ခွေကြည့်ရမိဖို့လဲဆိုကိုယ်လည်းဖြင်းပြပါပဲဒီသောသောကိုကျန်တဲ့ခွေးရအတွေ့အကြုံရအဲ့ဒါမင်းပူတယ်နော်သွားမကင်နဲ့လို့မပြောတာလူတွေကြတာဟဲ့သာလူတွေမင်းရဲ့တော့ပူပူဒါရင်တော့ရှာချအစုံမသားနဲ့ကြကြလူတွေကအဲ့လိုပြောကြဘာသာစကားကြဘာသာစကားမရှိလို့ရှိရင်ဒီလောကကြီးဘယ်တော့မှတိုးတက်မလာဘူးအဲ့ဒီဘာသာစကားနဲ့ကို့အတွေ့အကြုံနဲ့အတွေ့အကြုံကိုလက်ဆင့်ကမ်းနေနည်းနည်းရှိတယ်တစ်ခုကလက်ကပြောပြတာနောက်တစ်ခုကစာနဲ့ရေးပြတာအဲ့ဒီစာနဲ့ရေးပြတဲ့ဥစ္စာကိုဖတ်တတ်မှတပားသူရဲ့အတွေ့အကြုံကိုဘုရားရမှာပေါ့။မဟုတ်လို့ရခွေးသားသာဖြစ်နေတာ။ကိုယ်တိုင်တွေ့မှသိမှာ။ကျွန်တော်ပြန်လာစာကြည့်တဲ့ပုံသေးသေးမထင်ပါနဲ့။ရှော့မတွေ့ပါနဲ့။အရေးမကြီးဘူးလို့ပါအောင်မလိုက်။သိအရေးကြီးပါတယ်။အခုဟောက်ပြီပါတော့စာကြည့်တဲ့ဖလိုက်တယ်နော်။အဲ့ဒီအချုပ်ခန်းထဲမှာလူအနည်းဆုံး9ယောက်ကျော်တယ်ကျွန်တော်တို့ကကြောင်ကြောင်ဖွင့်တဲ့ဥစ္စာအချင်းနောက်တစ်ခုပိတ်ချင်းနဲ့တူးစီးလို့ကဘာဆိုစကားတစ်ခုရှိတယ်။ကြောင်ကြောင်ပိတ်လိုက်ချင်းဒီအချုပ်နောက်တစ်ခုဖွင့်လိုက်ချင်းတူးဒါအချုပ်ခန်းထဲမှာလူများနေကြလို့ရှိရင်စိုက်ရိတ်မရှိဘူးခါအချုပ်ခန်းထဲလူများနေရဲရဲအလုရှုပ်စိုက်ရိတ်များလေလေအချုပ်ခန်းထဲလူနေလေကြီးရွာလူကြီးတွေအဆုံးမရသက်တာလေလေပဲဟာမိဘတွေအဆုံးမရသက်တာအာညာသက်တာကျွန်တော်တို့တော့စဉ်းစားအဲ့တော့ကျွန်တော်တို့ကခက်နေတာကခုပြောရတဲ့ဥသမသူများတိုက်ကြည့်ဖြစ်နေတယ်ဆိုတာပြောရတဲ့ခါကျတော့တော်တော်ကွာကြတယ်ကျွန်တော်အင်္ဂလန်ဥပမရောက်ဘူးပါဒါမှကျွန်တော်တပည့်တော်သခင်ကြီးတွေကအင်္ဂလန်ကိုရောက်ပြီကြသူတို့ပြောပြတဲ့ခါကျအင်္ဂလန်မှာလမ်းကြီးကြီးဆိုလို့ချင်းအဲ့မှာဇာတ်ရိုက်တစ်ခုရှိတယ်အဲ့ဒီဇာတ်ရိုက်မှာသူတို့တွားပြီးသားအုပ်မေးမေးတယ်ဒီသားအုပ်မရှိဘူးဆိုအဲ့ဇာတ်ကိုဖတ်ချင်ပါတယ်လို့ပြောလို့ရှိရင်ခဏသာမှလူကြီးမတွေ့မှားပြီပါပဲရောက်ပါလိမ့်နောက်ပြည့်လောက်ရှိလို့ရှိရင်ခမရစိတ်သားလာလူချင်းဖတ်ချင်တဲ့သားကိုကျောင်းဆိုင်တဲ့မှာရောက်ပါတော့ဘဟုစာကြီးရဲ့ရင်သားပြီအဲ့ဒီကပို့ပြီးအရေးကြီးတာကြတော့ပါတော့တက္ကသိုလ်တွေဘာတွေမှာသူတည်တနာလုပ်တဲ့ပုံစံတွေဘာတွေတချို့သားမူတွေဘာတွေအားမရအမေရိကမှာရှိတယ်အဲ့ဒီအမေရိကကိုလှားပြီးတော့မငှားပြီးပြီးတယ်ကော်ပီတွေဘာတွေရှိရခဲ့မဟုတ်သေးဘူးကောကော်ပီယာတွေဘာတွေခုမိတုကူးစိတ်တွေမရှိသေးဘူးမရှိသေးတဲ့ခါကျအဲ့ဒီအရင်ရှင်းမှားပြီးပြီးတာပြေတော့မှရက်စီတော့မှပြန်ပြောအမေရိကန်တိုင်းကိုပြန်ပို့ပေးအဲ့ဒီတိုင်းပြည်မျိုးမတို့တဲ့ဘယ်တိုင်းပြည်တို့တဲ့ကျိုးတို့မှကြတာဖတ်စရာတောင်းတော့မရှိဘူးစာကြီးလိုက်ဆိုပြီးပြူထဲမှာလုပ်တာပြီးလိုက်ပြီးတော့ TV ဖြစ်ပြီးတော့ဂျင်းနာတော့ပိတ်ပြီးပြန်သွားတယ်ဟုတ်လားတကယ်ဖြစ်နေတာဒီဆိုတာအဲ့တော့ဟိုပေးကားပိတ်ပြီးမရပြေးကားပြေးဘောဟန်ပြလုံကောင်းတော့ကောင်းမှာဘာကောင်းတော့ရှစ်ဖို့ကောင်းတော့ကျွန်တော်စာရိုက်လိုက်ဆိုတာကျွန်တော်တခုတည်းပြောတာစာရိုက်လိုက်နဲ့ပတ်သက်တဲ့ဥစ္စာဒီအင်္ဂလိပ် digest အမေရိကန် digest မှာအင်္ဂလိပ် digest မှာပါတော့အမေရိကန် reader digest မှာပါတော့အင်္ဂလိပ်ပြပဲအဖြစ်ပြပါကောင်းလေးဒီကောင်းလေးကပါလဲဆိုတော့ခွိပါရိုးလို့ခေါ်တဲ့ဒီတပိန်းနဲ့တွန်းနဲ့လှဲလေးပေါ့အဲ့ဒီလှဲလေးနဲ့စတိုးကုန်ကြီးကပစ္စည်းကို order မှာတဲ့အင်္ဂလိပ်လိုက်ပို့ပြရတာသူကမိဘထောက်ပံ့နိုင်ရှာအဲ့ဒါလည်းနဲ့ကအသက်ရငယ်ငယ်လေးရှိတယ်ဒါမှကိုယ်ကွင်းကကိုရှာသားနေအဲ့ဒီမှာရှိတဲ့စတိုးစင်ရအပေါ်တက်အထက်ကိုလေးမှပြရတယ်အဲ့ဒီ weekend ပေါ့ကျွန်တော်တနင်္ဂနွေနေ့ဆိုလို့ရှိရင်သူ့6ပဲနေပြီးတယ်အဲ့ဒီက6ပဲနေရတယ်တော်တော်လေးကသုံးလို့ရမှာသူတဲ့သူ့စာဖတ်ကြည့်ရတာအဲ့ဒီ6ပဲနေရတာကအဲ့ဒီ6ပဲနေနေသူကရုပ်ရှင်လေးပါလေးကြည့်ရင်လည်းကြည့်တယ်ဓမ္မပုရိပညာလေးပါလေးသွားသွားပြောပြတခုလေးကြည့်ရင်အဲ့ဒီလိုလေးပေါ့ဗျာသူ့ခမတနေ့နေ့လေးလေးအဲ6ပဲနေလေးသုံးပါတယ်အဲ့လိုနေတော့မှာ
तने जरा बात करें तो लम्बी गांव लेकर आते हैं तो अभी लेबा ले आओ लेबा मार्ची ये जाम जी भी हो लो गांव या नेता जी भी हो रहे गांव लेकर आते हैं चीज़ रुचि मार तो अरे गांव लेकर आते हैं तो रुक ना लेकर आते हैं रो बेले से आ जाती है टाइम आए इमें ना आवेदन गांव में कुआ गांव बोले ब्लू बो ऐ मार गांव में सेक्शन हो रहा असली बनी हुए ठेका เตยะอนาคตอุติมาล่ะเตยะบัวมาปาลาได้ปารมีซ้อนอยู่ติอยู่ล่ะฉะนั้นเนี่ยซวยดิบ่6ปีนี่ติล่ะเออตัวตัวเตยะอนาคตอุติบ่ล่ะเตมาปาลาได้ปารมีซ้อนอยู่ติอยู่ล่ะเตกาวน่ะมาปาลาได้อีชิเนี่ยอุติติอยู่ล่ะซอที่กาวน่ะเนเนเปยจิเมจิดิบ่ถ้าเมยได้จิตุติบ่ล่ะ6ปีนี่ไปมาเนาะถ้าไปซะปีก่อนติบ่เยกะหมดบ่ตาอะตุซึนาเปมาจนกาวบ่ขอไปนํามาก่อน นี่ถ้าชอบไปนี่ไปยังไม่เอาเด้อโอเคครับเชิญเล็ดเนี่ยแล้วดําไปยังไปแล้วมาที่ปั๊มสิปั๊มสิอพุดิกาวมาจี้ดิอไส้ไปนี่ดิเนี่ยนะเทงงาเนี่ยมั่นเนี่ยเดี๋ยวไปลุญญามาเนี่ยสู้ชอบขึ้นมาบ่นี่ดิครับมาไม่หนีอุ้งกว่าเนี่ยไม่คอลิสจ้าวล่ะฉันไม่คอลิสจ้าวเลยครับจ้าวล่ะเราตาพัดปุ๊ดาบ่มาไม่จ้าวเลยจ้าวเลยครับไอ้ไม่คอลิสเนี่ยกินเสียงอ่ะปุ๊หาเด้อ ဘလောက်ပြောဆိုချက်ကိုခွဲပြီးတကြမ်းချမ်းမြောက်ခုံထားတာဖုတ်လေတွေ့တယ်မင်းမှာအဲ့လက္ခဏာပါတယ်မင်းမှတ်နေတော့ကောင်းတယ်အဲ့တော့မင်းစာဖတ်လာဒူရစ်ပေါ့အင်္ဂလိပ်မှာဒူရစ်ဆိုတယ်အလစ်တစ်ပေါ့နည်းနည်းတော့ဖတ်ပါတယ်မင်းဘာလေးဖတ်လို့လဲမုတ်စီဘလက်ပေါ့ဆိုတော့ဒီတရုတ်တိုင်းသားလို့ဟာပြောပါဝီတိုင်းဝတ်လို့ဟာပြောရှင်းဝတ်ဆန်းကြပေါ့အဲ့လိုဟာပြောဖတ်လို့ရှိရပေါ့
तमें माफा हुआ हुआ तमें ने फसा नहीं था कमल ऐ मार्बे हो छाप ऐ भी जाना भी था वे ऐ जाना भी जाकर जामा ऐ लंच ही मार चिये तू ये कोनो सुवा साइज़ का बात क्यों रहा बना ऐ सुवा साइज़ का ऐ तू चाऊ क्यों ना सेनो बिया ना साइज़ मु क्यों ना तू आता है अंदरी वाली सोच में चुना मैकोली एक सिर पच्ची मारे सो मैकोली एक तमाई साउंड पच्ची मारा वो अभी लेट है वो अरे तमाई साउंड अरे साइड एम कमाल है पिले जुला जुला भी पता था जा मैकोली एक तमाई का चुनो पमामा सुरीचिन सीमा मिलना है वो जाग्वी जोर उठी नहीं था किन्हें देवली ने पमामा ဟုတ်တယ်ဟိုခုကမင်းနဲ့အလန်းကွာလို့တယ်အဲ့ဒါမျိုးဖတ်မလာရမင်းမင်းမိလိုက်တော့ငါပြေးမယ်ကျွန်တော်ဖတ်ရှင်နေလို့ဆိုအဲ့ဒါမှာခင်နဲ့မလန်းမကန်းပါအဲ့ဒီဟာမျိုးနဲ့သူခင်နဲ့မလန်းမကန်းတမိုင်းစာကိုကိုရကြမိလိုက်တော့မှာသူအဲ့မှာရေးပြီးတော့ဟာဒီနေ့ဒီခင်နဲ့အဲ့ဒါကြောင့်မလားဟာဒီနေ့ဒီဒါရီရီခင်နဲ့ဘာဒီကောင်းစီရဲ့ခင်နဲ့ဒီဟာကြောင့်မလားဒီနေ့ဒီနေ့ဟို
ကျွန်တော်ကအဲ့ဒီမှာဆုံးပြီးကျွန်တော်ဟာတဲ့အားလိုက်ချိန်ကိုရှားပြီးတော့ဘာသာဟုတ်ခါမလဲဆိုတာပဲစဉ်းစားတော့တယ်အဲ့လိုခံရတယ်အသက်20ဆောက်နေတော့အဲ့ဒီမြို့နေဇုံပေါ့အဲ့ဒီမှာကလူ့မသားမကရဲ့အပြင်မှုတွားဖြစ်တယ်အဲ့ဒီနောက်ရတဲ့ခါကျတစ်စစ်နေစစ်တက်သွားတာကျွန်တော်ဒီနေ့ထိကြီးမင်းလာတဲ့ခါကျဘာလို့ကြောင့်လဲလို့မေးလို့ရှိရင် ဘယ်သူမှလည်းမသိတော့ဘယ်ရောက်သွားမှလည်းမသိတဲ့လမ်းမကြီးချောက်ပဲနေတယ်လက္ခဏာဆရာရဲ့အကြံပေးချက်ပါပဲအဲ့ဒါပါလဲဆိုလို့ရှိရင်မင်းကောင်းကောင်းအမိုက်တမ်းမလုပ်နဲ့ဆိုတာချိန်တယ်နော်မင်းကောင်းအမိုက်တမ်းမလုပ်ဆိုတဲ့မင်းကောင်းတဲ့ဟာကိုအမိုက်တမ်းမလုပ်ပြီးထွက်နေပြီးတော့ဒီဟာတွေကယူရစ်ဘီဂျီတာရလေးဘာသာဟုတ်ဖတ်ဖတ်ကြကြနန်းနန်းဖတ်ဆိုအဲ့အကြံဉာဏ်လေးတစ်ခုပါ
ပြည်ရှာပနာရေးဝင်ဖြစ်ပါတယ်ကဲအဲ့ဒီဟာတာရိုက်ဖူးအောင်မတော်ဘူးလားခလေးကိုကျင်းဘယ်စားဖတ်ပါလားပြောရတယ်ဟဲ့မဆုံးစီနဲ့တော့အဲ့ဒါမျိုးမဟုတ်ကျွန်တော်တို့ဆရာတာရိုက်ဖူးနေမကွာဘူးလားကျွန်တော်ပဲလားဆိုလိုတာကခလေးတွေဟာတာရိုက်ဖူးတွေလက်ထဲမှာရှိသေးတာမောင်းလို့ရွာက ตัวบ่ตั้วขอตั้วขอนี่เลยสอยาได้พี่ตุบะดูชอบกว่าเลยปฐมาไว้น่ะตัวขอน่ะนอกตุบะดูชอบกว่าเลย
ไอ้อู้อ๋องโพสอ่ะยายก็อู้อ๋องโพสเลยเนี่ยอโพบลอกตามแล้วก็ฉันต้องสอบเสียมาทีคลิปด้วยทําไมอี้จี้อ่ะเสร็จแล้วลูกจี้นี่โพติคลิปนี่กูอี้จี้เนี่ยสรุปตะลุบไปทําอะไรสรุปคลิปนี่ก็บาอี้จี้สรุปไอ้กะซาบ่เนี่ยทีกูซาตักซาตักดาบาไหนดูรู้สิเนี่ยหลีกาเนี่ยหลีกาอี้เนี่ยเนี่ยชอบกว่านี่ดีอ่ะตะคู่กูเตะอ่ะအဲ့ဒီသားတက်ပြီးတော့မှဖတ်တက်ပါလေနဲ့သာမဖတ်လို့ရှိရင်အဲ့လေကားကိုတုံးလှည့်ထားတာနဲ့တူတူပဲသာတက်တာဟာသာဖတ်ဘူးသာမဖတ်ရင်အဲ့လေကားတုံးလှည့်ထားတာနဲ့တူတယ်သာတက်တယ်ကမတက်တဲ့နဲ့တူတူပဲပေးစားခြင်းသာဘာလို့ကိုယ်အဲ့လိုပြောဘာကြောင့်သာဖတ်ရလဲဆိုတော့တပားသူရဲ့အတွေ့အကြုံကိုယူဖို့သူများရဲ့အတွေ့အကြုံကိုယူဖို့တပားသူရဲ့အတွေ့အကြုံကိုယူပဲနဲ့ဘယ်နဲ့လို့ရကိုယ်ပဲလို့ထုံးတယ်လူလိမ္မာတို့ဒီတပားသူရဲ့အမှားကနေသင်္ကန်းစာကိုရရလူမိုက်တို့ပြည်မှာမိမိကိုယ်တိုင်မှားမှသင်္ကန်းစာကိုရရပုံရိပ်မိုက်မဲသောသူကမိမိကိုယ်တိုင်မှားပါလေနဲ့သင်္ကန်းစာမြူရကြကုန်ပညာကအဲ့လိုစီဘူးလားကျွန်တော်ပြန်တာခမရတို့ဒီရွာကြောင်စောက်လောက်ကြည့်ပါကျွန်တော်အဲ့ဒါဇာတိမှာတွေ့ဘူးလားပြီခမရရွာတွေမှာဂရိထားကြည့်ပါစာရင်းကြောင်းရှိတဲ့ယွာနဲ့မရှိတဲ့ယွာနဲ့အရင်ချင်းကွာတယ်ကလေးချင်းကွာတယ်မူလာတန်းကြောင်းနဲ့ရှိတဲ့ယွာနဲ့အလယ်တန်းကြောင်းရှိတဲ့ယွာနဲ့နောက်ဆက်ကွာပါတယ်တွဲပက်အထက်တန်းကြောင်းကရှိတဲ့ယွာနဲ့ကြောင်းမရှိတဲ့ယွာနဲ့တို့ကကွာပါတယ်အဲ့ဒီလိုပဲစာရိုက်တဲ့ရှိတဲ့ယွာနဲ့စာရိုက်တဲ့မရှိတဲ့ယွာနဲ့ကွာလာတယ်ကြာတော့ချက်သေးပါကွာလာတယ်ခမရတို့ဒီကဘုချက်သေးရှိလာတာကျွန်တော်ပြောတာအဲ့တော့ဒီစာရိုက်ဟာပေါ်သေးသေးမှလည်းရုပ်ပြည့်ကျတဲ့ခဏလို့ထင်တယ်။သူကပညာဆိုတာကစိတ်ပြီးအကျိုးပေးတာ။ပညာရေးကောင်းပြီဆိုလို့ရှိရင်အဲ့ဒီဥစ္စာအဲ့တိုင်းပြချက်ချင်းဝုန်းတိုင်းဆိုတော့ဖြစ်လာလိမ့်မယ်မထင်ဘူး။ဆံငါးနဲ့အနိစ္စစိတ်ကစိတ်ပြီးအကျိုးပေးလာတာ။ပညာရေးပြက်ပြီဆိုရင်ဆံငါးနဲ့အနိစ္စကစိတ်ပြီးသွားတဲ့ဆိုးကျိုးပေးတာ။ခုနကဗြမဘုံပြိုတဲ့အဝိသိအကျိုးကွာပါလား။ကျွန်တော်အစောကြီးဟောကိထုတ်ခဲ့တယ်။နမဆလနဲ့ပတ်စလုံးတို့ကမွန်နာမဆိုကြောက်ရိမ့်မိ။အဲ့မှာကျွန်တော်ဟောပြောခဲ့တာ။တကယ်ဆိုတော့ကျွန်တော်82 83လောက်ကတည်းကပြောခဲ့တာ။ပညာနဲ့ပတ်သက်တာတိုက်ပြီ။စင်ကာပူကိုပြောခဲ့တာအဲ့မှာတော့ပြောခဲ့တာ။စင်ကာပူဆိုတဲ့ကိစ္စကစင်ကာပူလွတ်လိုက်ရတော့မလွတ်တဲ့ခါကျတော့ဒီကွာကြီးကပမာပြူလာတော့တက်ကလူတောင်လာသွားတယ်။ထောက်က50ခုပြောပါလား။မူတံပါလေးနဲ့ပမာပြည့်ရဲ့ဘီနစ်ပဲရံကုန်ပြည့်ရဲ့တည်နေခြင်းအစင်းကအကုန်လုံးပမာပြည့်ယူသလိုမျိုးဟုတ်တယ်။ရံကုန်ကြည့်ပြီးတယ်လား။သူတို့ရဲ့အခြေခံစီးနေဥပဒေပမာပြည့်ကဥပဒေကိုကြည့်ပြီးတော့ဗရဏသကိုဆွဲတယ်။သူပြောရတာကကျွန်တော်တို့လာမယ့်အနည်းစိတ်30အတွင်းမှာဘာမပြုပြအောင်လုပ်ပါမယ်အဲ့လိုပြောခဲ့တာပါကျွန်တော်ဘာပြည့်အဆင့်ကျုပ်တို့လည်းအားနာတာနည်းနည်းလျှော့ပြလိုက်တော့ညံ့ညံ့ပြီးသွားတယ်ဘယ်နည်းနိုင်ငံကမကောင်းတတ်ဘူးလေဆိုတော့အဲ့တော့စင်ကာပူကခမရတို့ပြောမယ်ကျုပ်သားလည်းအဲ့မှာရှိတယ်ကျုပ်ကပြီးတာဒါလောကကဘာမပြုခဏကန်တော့သူတို့မိသားစုပေါ့ပြဲသွားရတယ်ပေါ့ဟိုငပလီသွားရတယ်ပြန်လာတော့တာတော့ဖြစ်ပြန်ကောင်းလိုက်တာစလိုက်တာဒီကန်းကြီးမျိုးဟာသိချာတာမင်းစင်ကဘူးဟာစင်ကဘူးရှုပ်ရည်တွေဖြစ်ပြန်ဘာမှတောက်လို့လည်းမရဘူးအလားအတိုင်းပြီဘာမှကြည့်ပြန်ရှိလားဆက်လာပါရှိတာမဟုတ်ဘူးကျွန်တော်ဘာလို့ဟာရင်သားရှိမှကိုတိုင်းကိုပြူတော့ဆာမှသူမသိဘူးအဲ့စင်ကာပူကဘယ်လိုစင်ကာပူလဲဆိုရွှေမြည်တွေပေါ်မှာလုံးမြည်တွေပေါ်မှာပုတ်ပြီးတဲထားတဲ့တိုင်ကြီးရေတောင်မှ import လုပ်ပြီးနိုင်ငံရေးပါတော့ပါမလေးရှားကနေတွင်ရတယ်ဘာဆိုဘာမှမထွက်ဘူးတွင်တယ်လည်းမထွက်ဆိုင်းစပါလည်းမထွက်ဘာဆိုဘာမှကိုမထွက်တာမထွက်တော့ဒါဖြင့်ဒုတက်ပြီးမှန်မှန်ထွက်တာဘာရှိတော့ဆိုတော့လူတော့မှန်မှန်ထွက်တယ်အဲ့မှာစင်ကာတော့မှာဒါဖြင့်လူအကောင်းစားဖြစ်အောင်လုပ်မယ်ဆိုတော့human resource ဆိုတာ
lu ayin mi ko lu ma so ma ai ma lu ko pinya ta au de ma so ma nai ngan ya to be jo be mo be so de tok ku lu singapore tet ko kho de di ma pinya chan ne kaung le ko nai ngan ya tet ko de a kong po ai ma chi ye imadan paisan ngwe ji tat nai ne mi ba ria so lu shin america ma chi ye tet ko de khu chi ye a chin sha tet ko yi mong tet tet pou phwin da de tet ko so wa let ta sou sa be khe de tet ko अरे माला भी पूछा रहा था तुम्हें पूछा रहे थे ना किसने जार जिम्मी का जार तब जा हाऊ ने हो जाने तो मना होते अरे तू आप पूछा तो तारों में ऐसा हो गया कैसे ना जी बात चलो आप ले लो जनवरी बैठ जाओ सीधे सिपाही में एम टेंशन नहीं ना कम अभी तो लिए हैं तो ना कौन है ऐ कुछ जो कर टिकाऊ नहीं होते ना तो वो मम्मी इसका हाँ ऐ कौन चलो बिल्ली लो ไอ้เรามาจนเราโยกได้อซอยไปกันลงได้เซ็นเนี่ยก็ด้วยล่ะสิงคโปร์อ่ะไม่ยอมจีนี่หรอกอาชีพเราอาชีพมาจีนชิงพุ่งเลยไม่กว่าด้วยล่ะพาจบจบมาไม่อยู่แล้วเลยเคมบริดจ์เนี่ยออกซ์ยูนิเวอร์ซิตี้อังกฤษมาไอ้เคมบริดจ์เนี่ยออกซ์ยูนิเวอร์ซิตี้เนี่ยวินวีฮะเนาะไหนงั้นเนี่ยวินวีเนาะเอฟีก็ล่ะไหนงั้นเนี่ยวินวีเนี่ยก็ปี้ตับไม่ทันแล้วก็บ่มาเปียปัญญาเต็มเนี่ยออกซ์ตัวไอ้เนี่ยนี่เนี่ยเคมบริดจ์
တော့လူကြီးတွေသားမီးပိုက်ဆံချတာတွေသားမီးဝဲပို့လို့စင်ကာပူပြည်သားတွေမို့လို့တယ်ကျူရှင်ထောင်းသားတယ်ခိုင်းရောင်ရောက်လို့ဘယ်လိုလုပ်ရမလဲဒီစာကြီးရဲ့စိတ်တော်မှာဆက်ပြီးမထိန်နိုင်လို့ရှင်တော့မြေကြီးအောက်တားရက်ဆင်းကြပြီကျွန်တော်ပြောတာအချိန်ကလည်းနေတော့ပါကြီးကျွန်တော်ဒီကိုချော့ပါတော့ဒီစာကြိတ်ဟာဘူမိနစ်တန်လို့စီတင်မှာသဘောထားပါဒီရှိမှကစားခွင့်လို့ပါအဲ့ကစားခွင့်ဟာကလေးတွေပြောစရာနေရာဖြစ်ထားပါကလေးတွေပြောနေတဲ့အတန်ငိုးတဲ့ကလေးတို့ကြီးပြောပြီးရေမောတံကိုမုန်းတဲ့ကောင်ကဘယ်တော့မှမယုံမှန်းနဲ့စိတ်မချပါနဲ့ကလေးတွေရေမောတံပြုံးလို့တာချစ်နေတယ်မှာအဲ့ဟာသူတော်ကောင်အဲ့ဒီကလေးတွေဒီလမ်းထဲမှာဒီကွင်းထဲမှာပျော်ကမြူးကခုံကပေါက်ခါနဲ့တော်တော်မှန်ပွဲသွားပါစေမှန်စားချက်လေးဘာဖြစ်လို့အရေးမကြီးပါဘူးထားလိုက်စမ်းပျော်စမ်းပါလေအဲ့ဒီပျော်ထားစမ်းပါသူတို့ဘောတော့ဒီဘောတက်လိုက်မယ်ဘရုတ်ကိုင်ရမယ်ရွှေဘေးကောက်ကိုင်ရမယ်ထားလိုက်စမ်းပါရှင်ပြုံးကိုကောက်ပြီးမထားလိုက်သမားရှင်ပြုံးအလူမပေးခြင်းမလားတပတ်တခါရွှေသေးကိုတပတ်တခါမပေးခြင်းမလားခဏကပြည့်ကလေးတွေရုပ်တဲ့စားတော့မပေးခြင်းမလားအရင်ဒီဆုံးကသူတို့စောက်ကလေးနဲ့ဒီဖန်စစ်ကူးနဲ့ညောနေပါလေအဲ့ဒီတက်ပို့လို့ရှိရင်ကျွန်တော်ပြောနေတာခမေဖြစ်နေရထားကြအဲ့ဒီနားလေးမှာကလေးတွေကစားဖို့ယုံရေးတခုလုပ်လိုက်ပါဘာထားပြရမလဲဆိုကြီးကြီးတဲ့မော်တော်ကားတွေ၄မြန်တွေထားပေးမိတယ်တံပတ်ရုပ်တွေပဲထားပေးမိတယ်အဲ့ဒီတံပတ်ရုပ်တို့ဘာလို့ဆိုရကိစ္စအဲ့ဒီတံပတ်နဲ့ဆိုလေမင်းနဲ့တူတဲ့တကယ့်ကိုလေမင်းအစ်စ်နဲ့တူတဲ့လေမင်းကိုဘယ်တော့မှခလေးကြာချင်းမကစားဘူးမော်တော်ကားအစ်စ်နဲ့တူတဲ့တကယ့်မော်တော်ကားရုပ်ကိုခရီးဟာဘယ်တော့မှတလားပြောင်းမကစားသိနေပြီးတော်ပြီးထွက်ပါတူမကြည့်တော့သိမလားတော့ဘာလို့ဆို तू စိတ်ကူးလို့မရဘူး तू ရဲ့ imagination လို့ခေါ်တယ်စိတ်ကူးစိတ်တန်သုံးလို့မရဘူး तू ဖန်တီးလို့မရဘူးဆက်ပြီးရှင်းပြမယ်နည်းနည်းခက်တယ်ဒီကိစ္စကမော်တော်ကားလေးကိုတိတ်မော်တော်ကားနဲ့တူလို့အားကြတော့လေမြန်လို့သူစိတ်ကူးလို့မရဘူး။လေမြန်ကလေမြန်နဲ့တိတ်တူနေတော့သူစိတ်ကူးနဲ့ဖန်ဆင်းလို့မရဘူး။လေမြန်ကမော်တော်ကားလို့ဖန်ဆင်းလို့မရဘူး။တစ်သားအတုံးလေးတွေအရှိလေးတွေအလုံးလေးတွေအဝိုင်းလေးအဲ့ဒါတွေအများကြီးသာဖြတ်ပြီးထည့်ပေးထား။အယောင်ဆိုးခြင်းဆိုးအဲ့ဒီမှာကြတော့တစ်သားလေးဒရုံကိုကြိုက်မယ်။အဲ့ဒီဥစ္စာဒရုံနဲ့ချောက်ပြီးတော့ဝူးဆိုမော်တော်ကားဖြစ်သွားတယ်။အဲ့ဒီသက်သားလေးတို့အများကြီးဆက်တဲ့တော့ဒူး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 ကိုပြီးရဖြစ်သွားတယ်။အဲ့ဒီသက်သားတို့ကိုခြေထဲချလိုက်တော့သင်မောဖြစ်သွားတယ်။အဲ့ဒီသက်သားတို့ကိုတစ်ခုထပ်လိုက်တဲ့ကလေမြန်ဖြစ်သွားတယ်။သူ့စိတ်ကူးတဲ့ဖန်ရဲ့လေမြန်ကဟိုလေမြန်အစ်စ်တဲ့ပူကောင်းတယ်။ဒါကြောင့်ခလေးတွေကဘယ်တော့မှဆိုသက်သားတို့လည်းဘယ်တော့မှမငြင်းငွေပဲနဲ့ဆော့တယ်။ပြီးတော့သူ့ရဲ့စိတ်ကူးစိတ်ဓာတ်ကိုဖုံမျိုးစေတယ်။နောက်ပြီးတော့သက်သားတို့တစ်ခုနဲ့တစ်ခုဆင့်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 ပြီးကစားတယ်။သက်သားတို့တစ်ခုနဲ့တစ်ခုဆင့်ဆင့်ကစားဘုံဘုံဘုံကွတ်ဆိုဆင့်လို့မရဘူး။လက်ကြီးရောက်ခံရတယ်ကြည့်ကြောင်ထားငါပဲပုံခံရမယ့်စိတ်ကူးရတယ်အဲ့တော့လက်ကြီးအောင်တိုက်တတ်အောင်အဲ့ဒါသာ training ပေးသွားတာဒါကြောင့်အဲ့ဒီမှာအဲ့ဒီထားကြည့်ခလေးတွေကခင်ဗျားတို့ဟောဒီကစားကုန်ရင်ဟောဒီစာရင်းရင်အဲ့ဒီကစားတဲ့ခန်းလေးအဲ့ဒီကဘယ်မှမထုတ်ဆိုရုံမှာအဲ့ဒီဥစ္စာကြီးခင်ဗျားတို့ရဲ့အတွက်အမတန်အထောက်ပံ့ဖြစ်တဲ့အမတန်လှခလေးတွေဖြစ်လာပြီလူတွေကကြီးရုပ်ကြီးတွေကြောက်ရွံ့တွေထုမှဘဝပညာအနုပညာလွတ်ဆင်းကြတယ်
ကိုမွေးထားတဲ့သာသမီးကိုပျောက်မြောက်တဲ့ကြောက်ကြောက်ပျောက်မြောက်တဲ့မိမမြတ်ဖြစ်လာအောင်အယုတ်ထုကိုမွေးနေကြတယ်လားဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့ဟိုအောင်ဖို့စာရေးကိုအမိပြုပြီးတော့ညောင်စောက်ရမှာရှိတယ်မိဘတို့ကြီးမိမိတို့ရဲ့သာသမီးကိုစာပေးနေရည်စင်းခြင်းအပြင်းနေတဲ့ခြင်းအပြင်ရှာတဲ့လှတော့ကောင်းတဲ့ကောင်းတော့ अनुपिजा बेलो युद्ध मैं छू नहीं मारे रही लो सुधा जी रहा छुपा